Hello, ladies and gentlemen, my name is Wai Fokulu and I'm from studentedgo.org. ဒီနေ့ဆိုင်ရကျွန်တော် Booster 4သင်ကန်းစာကိုစတင်လေ့လာမယ်။အဲ့တော့နံပါတ်1မိတ်ဆွေက Booster 4ဆိုတာဘာမှမသိဘူး။အဲ့တော့ကျွန်တော်က Booster 4ကြောင်းနည်းနည်းရှင်းပြမယ်နော်။အဲ့တော့ Booster 4ဆိုတာ HMS ရဲ့ JavaScript ဘာသာရပ်တွေနဲ့ရေးထားတဲ့ Design Framework တစ်ခုဖြစ်တယ်။ Design Framework ဆိုတာအရင်ကတော့မိတ်ဆွေက Develop Framework တွေဖြစ်တဲ့ Laravel လို့ Gate လို့ Code Igniter လို့ကြားဘူးလေနော်။အဲ့မှာခု design framework ကိုကျွန်တော်စတင်ပြီးတော့လေ့လာသွားကြမယ်။အဲ design framework ထဲမှာကျွန်တော် Bootstrap ကကြတော့ HTML ရဲ့ JavaScript နဲ့ရေးထားတဲ့ design framework တူတူပဲကျွန်တော် foundation လို့ Java design framework တွေလည်းရှိပါတယ်။အဲ့မှာ Bootstrap ကတော့နာမည်အကြီးဆုံး design framework တစ်ခုပေါ့။အဲ့တော့ဘာကြောင့်ပေါ့အထူးသဖြင့်တော့ကျွန်တော် designer တွေလေ့လာရတာနော်ဒီ Bootstrap ကိုwhat designer တွေလေ့လာရတယ်။ဒါပေမဲ့ web developer အနေနဲ့လည်းလေ့လာတင်ပါတယ်နော်။โอเคဘာကြောင့်လဲဆိုတော့သူတို့ဟို develop ကိုကိုယ့်ကိုအာရုံစိုက်ပြီးတော့ design နဲ့ပတ်သက်တဲ့ boost of folder အမြန်သုံးပြီးတော့ဖန်တီးလိုက်အောင်နေမဲ့ website တွေလို့နော် user interface အတွက်နော်အဲ့တော့ boost of folder design framework တစ်ခုဖြစ်တယ်ဘာကြောင့်လေ့လာရမလဲဆိုတော့ကျွန်တော်တို့က responsive website တွေ mobile first website တွေရေးဖို့အတွက်လေ့လာရမယ်ဥပမာမိတ်ဆွေတို့ကျွန်တော်တစ်ခုပြောပြရအောင်ဒီကျွန်တော်တို့လေဟိုလူတိုင်းမှာကျွန်တော်တို့ကဖုန်းရှိတယ်ပြလူဒန်းစင်နေပါဖုန်းရှိတယ်ဒါပေမဲ့လူဒန်းစင်နေပါကွန်ပျူတာမရှိဘူးနော်ဟိုအသုံးပြုသူကြည့်လိုက်ပြမေးဆိုလူတိုင်းနေပါမှာဖုန်းရှိတယ်ဒါပေမဲ့လူတိုင်းနေပါမှာကွန်ပျူတာမရှိဘူးအဲ့တော့ကျွန်တော်တို့က website တစ်ခုကိုကွန်ပျူတာအတွက်ပဲ target ထားပြီးဆွဲခဲ့မယ်ပေါ့အဲ့ကျွန်တော်တို့ website လေးကကွန်ပျူတာမှာကြည့်ရလှနေတယ်ဆိုရင်ဒါ okay ရေပေါ့ဗျာနော်ဒါပေမဲ့ဖုန်း mobile နဲ့ကြည့်ကြတော့ကျွန်တော်တို့ website ကပြတ်သွားမယ်ပြတ်သွားမယ်ဆိုတော့ကျွန်တော် mobile မှာကြတော့ screen size တွေမတူဘူးအရွယ်စားမတူဘူးနော်ကျွန်တော် website အပိုင်းတချို့ဝင်မြင်ရပြီးတော့တခြားအပိုင်းတချို့ဘိုင်းတွေကဖုံးနေမယ်ပေါ့ကွန်ပျူတာနဲ့ကြည့်ရင်တော့လှတယ်ကျွန်တော် website ဖုံးနေခြင်းမ OK ဘူးအဲ့လိုဖုံးနေလဲကြည့်နိုင်လို့ tablet နဲ့လဲကြည့်နိုင်တယ်နော် tablet နဲ့လဲကြည့်နိုင်လို့ကျွန်တော်က extra large screen ဖြစ်တဲ့ကွန်ပျူတာမှာကျွန်တော်ဘာနဲ့ကြည့်နိုင်လဲဆိုတော့ဟို desktop ရေ DESKTOP desktop အကြီးနဲ့ကွန်ပျူတာမှာ laptop ရှိရဲ့ desktop ရှိရဲ့နော် LAPTOP laptop ဟုတ်ပြီနော်အဲ့တော့ကျွန်တော် website ကိုပြည့်တက်ကအမျိုးမျိုးလာကြည့်နိုင်တယ်အဲ့ထဲမှာအဓိကပြည့်တက်ကြည့်နိုင်တဲ့ဟိုဒီ device ကိုပြောပါဆိုရင် desktop လည်းမဟုတ်ဘူး laptop လည်းမဟုတ်ဘူး tablet လည်းမဟုတ်ဘူးဒီ mobile phone လေးနဲ့ mobile phone iphone phone လေးနဲ့လာကြည့်ကြပါအဲ့တော့ကျွန်တော်ဆုံးမပြောခဲ့ရဘူး user တွေအများစုကကွန်ပျူတာမရှိကြအောင်လူတိုင်းမှာကွန်ပျူတာမရှိဘူးပြဒါပေမဲ့လူတိုင်းနေပါမှာတော့ phone ရှိတယ်နော်အဲ့တော့ကျွန်တော်တို့ရဲ့ target ကကြီးရယ်ကျွန်တော်တို့ website ကိုလူတိုင်းနေပါအောင်တိုက်ခတ်ထားခြင်းနဲ့အတန်းစားမျိုးစုံကိုတိုက်ခတ်ထားခြင်းနဲ့ဆိုကျွန်တော်ကမဖြစ်မနေကျွန်တော် website ကိုစွဲတဲ့ခါကျရင်အဲ့ဒီ mobile နဲ့ပါ capital ပဲဖြစ်အောင်เนาะ laptop နဲ့ကြတော့ကြည့်တော့လှတယ် desktop နဲ့ကြည့်တော့လှတယ်အဲဒါပေမဲ့ mobile phone နဲ့လည်းကြည့်လဲကြည့်ရော website ကပြတ်သွားတယ်လို့ website ရဲ့အပိုင်းအစားတချို့ပဲမြင်ရတယ်လို့အဲ့လိုဖြစ်သွားတဲ့ပြဿနာမျိုးရှိရဲ့အဲ့တော့ကျွန်တော်တို့ website ဟို laptop တုံးတဲ့ကွန်ပျူတာတုံးတဲ့ user တွေပဲတိုက်ခတ်ထားမှာဆိုလည်းပြဿနာမရှိပါဘူးကျွန်တော်တို့တိုက်ခတ်ထားလို့ရတယ်ဒါပေမဲ့user အများကြီးကိုကျွန်တော်တို့ကတိုက်ကတ်ထားခြင်းနဲ့လူတိုင်းဒီဘောက်လူတိုင်းစင်ဒီဘောက်တိုက်ကတ်ထားခြင်းနဲ့ဆိုရင်တော့ကျွန်တော်က website မဖြစ်မနေ website တိဆောက်တဲ့အခါဖုန်းနေနဲ့ကြည့်လဲအဆင်ပြေအောင်တိဆောက်ရမယ်တချို့ကတော့လည်းဖုန်းနေပဲတိတက်အဆင်ပြေပြီးတော့ laptop တို့ desktop နဲ့အဆင်မပြေပြန်အောင်အဲ့လို website နဲ့ဖြစ်တယ်အခုကကျွန်တော်တို့က booster phone ကိုလေ့လာမှာကအဲ့ဒီဖုန်းအတွက်ကောကွန်ပျူတာအတွက်ကောအားလုံးသော device တွေအတွက် dynamically သူ့လိုလိုကျွန်တော်တို့ဟိုစခရင်ဟိုကျွန်တော် website ရဲ့ပုံစံအနေထားကိုပြောင်းပြီးနေ program မဖြစ်သွားဘူး hidden မဖြစ်သွားဘူး website ရဲ့အပိုင်းတွေကကြည့်ရတော့အဲ့တော့ဖုန်းရောကွန်ပျူတာရော laptop ရော desktop ရော tablet ရောမိတီ device အရွယ်အစားနဲ့မဆိုအဆင်ပြေပြေအလုပ်လုပ်နိုင်တဲ့ website တွေကိုတည်ဆောက်မယ်ဆိုရင်တော့ကျွန်တော်တို့က bootstrap ကိုအသုံးပြုရမယ်နော် bootstrap အသုံးမပြုဘဲကိုယ့်ဘောက်ကိုတည်ဆောက်လို့ရလားဆိုမိတ်ဆွေတို့မှလာပြီးတော့ဟုတ်ကျွန်တော် media query တုံးလေနော် media query CI media query တုံးမလားflexible bound model တုံးမလားခြိုက်တာတုံးတယ် FLE XMPI flexible bound model တုံးမလားခြိုက်တာတုံးပြီးတိဆောက်လို့ရတယ်ဒါပေမဲ့ပြဿနာပါဆိုတော့အချိန်တအားကုန်တယ်ကျွန်တော် testing လုပ်ရတာကြီးအကြာကြီး testing လုပ်ရတာနော်ဟို company တစ်ခုအနေနဲ့လူငားမယ်ဆိုလေဒီလူတိုင်းရေးနိုင်တဲ့လူငားရင်တော့ကောင်းတယ်ဒါပေမဲ့အဲ့တိုင်းရေးနိုင်တဲ့လူတော့မှကျွန်တော်က booster မတုံးမရေးပဲဆိုသူတုံးလာတော့ရေးရတဲ့ site က booster တုံးပြီးရင်ရက်20တုံးကုန်တစ်လနဲ့ပြီးသွားနိုင်တယ်နော်အဲ့တော့သူလူတရအောင် company နေနဲ့ငှားမယ်ဆိုရင်တော့မှဟိုတော်တယ်ဒါပေမဲ့သူ့ကိုတုံးလာအတွင်းတစ်လကို4သိန်းနဲ့ပေါ့ဗျာ12သိန်းပေးရမယ်ဆိုပါဆိုတကယ်တစ်လကို4သိန်းနဲ့12သိန်းပေးရမယ်ဆို booster တုံးပြီးရေးနိုင်တယ်လို့ပဲသူကငှားတော့တော့ဈေးနှုန်းရဒါ3သိန်းပေးရမယ်ဟောတစ်လကို4သိန်းပေးရမယ်တစ်လပဲကြာမယ်ဒ
တလောက်လေးတိမ်မဲ့ဒါဆိုဘူးစွတ်ဒုံးလိုင်းနဲ့လိုပဲသူကခေါ်တော့တယ်လေးသိန်းနဲ့ဒီလာပြီးတော့ဟိုအစာဆုံးကြီးတာတို့ကတော့အစာဆုံးကြီးတာမကောင်းတာမဟုတ်ဘူးပညာရှင်မဆန်တာမဟုတ်ဘူးအစာဆုံးကြီးတာတော့ကောင်းတယ် media quality flexible ပေါ်တယ်နဲ့နှစ်နည်းမှုပိုပြီးကြီးတယ်လို့ပြုပြင်ရလဲခက်တယ်ပြီးရင်ဈေးနှုန်းလည်းကြီးသွားတယ်ပြုပြင်ရဘာကြောင့်ခက်လဲဆိုဒီ developer ရေးသွားတဲ့ flexible model media quality ကိုနောက်ထပ် developer နားမလည်နိုင်တာဖြစ်နိုင်တယ်ဒါမှမဟုတ်ရင်နားလည်အောင်အချိန်ကြာကြီးပြုပြီးလေ့လာရတာဖြစ်နိုင်တယ်တယောက်နဲ့တယောက်အယူဆရမတူဘူးလေနော်အဲ့လို diff ဟို developer တွေအကြားမှာကွာဟချက်လည်းမရှိအောင်ဆိုပြီးတော့ကျွန်တော်က boost of four ပဲတုံးခိုင်းလိုက်တယ်အဲ့တော့ဒီ developer လည်း boost of four တုံးပြီးရေးသွားတာနောက်ထပ် developer လည်း boost တုံးပြီးရေးသွားတာနောက်ထပ် designer လည်း boost of four တုံးပြီးရေးတာအားလုံးကအတူတူပဲ rule တစ်ခုထဲမှာ boost ဆိုတဲ့ rule ထဲမှာဟာအားလုံးကရှိနေတဲ့အတွက်ကြောင့် BOD ရှိနေတဲ့အတွက်ကြောင့်ဒီကုန်းနဲ့ပတ်သက်ပြီးတော့တယောက်ရေးသွားတာကိုနောက်တယောက်ပြန်ခိုင်းလဲလွယ်လွယ်ကူကူခိုင်းလို့ရတယ်နောက်တယောက်ပြန်ခိုင်းလဲလွယ်လွယ်ကူကူပြင်လို့ရတယ်နော်ပြီးတော့ကျွန်တော်တို့က booster တုံးလိုက်တာနဲ့အလူလေးရအောင်ကျွန်တော်ရဲ့ website တွေက mobile fax mobile ကိုအတိတ်ထားတဲ့ကျွန်တော်တို့ mobile fax target mobile ကိုအတိတ်တိုက်ကတ်ထားတာပေါ့ဗျာနော်အဲဒါဆို multi user ကိုတိုက်ကတ်ထားတဲ့ website တွေဖြစ်သွားမယ် responsive website တွေဖြစ်မယ် responsive ဆိုတာဘာပြောရလဲတော့ tablet နဲ့ကြည့်မလားကွန်ပျူတာနဲ့ကြည့်မလား mobile နဲ့ကြည့်မလားအားလုံးနဲ့ capability ပဲဖြစ်တယ် laptop နဲ့ကြည့်မလားအားလုံးနဲ့ capability ပဲဖြစ်တယ်သူ့လိုလိုကြည့်ရှုတဲ့ screen မှာမူတည်ပြီးကျွန်တော်တို့ website လေးကပုံစံပြောင်းပေးသွားတယ် broken လုံးဝမဖြစ်ဘူး header လုံးဝမဖြစ်ဘူးပေါ့နော်ပြီးတော့ကျွန်တော် responsive website ကိုကျွန်တော်အဆုံးအမပြောခဲ့လို့ပဲ media quality တုံးပြပြီးလည်းတည်ဆောက်လို့ရတယ် flexible ဘောက်တုံးပြပြီးတည်ဆောက်လို့ရတယ်ကိုဘောက်ကိုရေးရင်လည်းရပါတယ်ဒါပေမဲ့ကျွန်တော် boost တော့ရေးရင်ကျွန်တော် boost တော့မှာလည်းအဲ့ဒီ media quality နဲ့ flexible ဘောက် model ကိုပဲတုံးပြပြီးရေးတာ boost တော့ form မှာလေနော် flexible ဘောက် model ကိုကောင်းကောင်းတုံးထားတယ်ပြီးရင် boost တော့ form မှာကျွန်တော်ဘာရေးတာလဲဆိုတော့ ready available html css component နဲ့တချို့ import တို့ကျွန်တော်တို့ form တို့ alert တို့ message တို့model လို့စားတဲ့ဖြစ်ကျွန်တော်တို့ဒီမှာ boost form မှာ font နဲ့ပတ်သက်တာပါ boost form မှာတော့ font ကတော့ font awesome ပဲတုံးတော့ရယ်နော်တော့ဒါမပါတော့ progress ပါတော့စားဖြစ်အလွန်နှားတဲ့ UI design လေးတွေ UI component လေးတွေကိုလေသူ့အလိုလိုတည်ဆောက်ပေးပြီးသားကျွန်တော်တို့ကလမ်းခေါ်တုံးရုံနေမယ်အဲ့ဒီတော့ကျွန်တော်တို့အချိန်ကုန်စရာမလိုတလို့အဲ့ဒီတော့ကျွန်တော်တို့ငွေကြေးကုန်ကျစရာလည်းမရှိဘူး boost form က open source လीနော်အဲ့တော့ not ဘာကြောင့် boost ကိုသုံးမလဲကျွန်တော်အဆုံးအရှင်းပြခဲ့တဲ့အတိုင်းပါပဲ boost များမသုံးခင်နံပါတ်1ချက်ကျွန်တော်ကနံပါတ်1ချက်ကတော့ device capability ပဲပေါ့ DUI CE device CAPI device capability ပဲဖြစ်တယ် CE ပါဆိုတော့ device capability ပဲဖြစ်တယ်ဆိုတာမိတ်ဆွေတို့က mobile နဲ့ကြည့်လေရတယ် tablet နဲ့ကြည့်လေရတယ် laptop နဲ့ကြည့်လေရတယ် desktop နဲ့ကြည့်လေရတယ်စသဖြင့် multi device နဲ့ကြည့်ကြည့်ကျွန်တော် website ကပုံစံမပြတ်သွားဘူး hidden fee တွေမပါအောင်နံပါတ်2ကကျွန်တော်တို့ကဟိုအလုပ်တော့ဗျာ job vacancy CENCY vacancy ပဲထင်ပါနော် CENCY အလုပ်အတွက်ကုမ္ပဏီကလည်းကျွန်တော်တို့ကဒီဇိုင်နာခေါ်တဲ့အခါကျရင်သူဒီ boost form သုံးပြီးရေးနိုင်တဲ့ဒီဇိုင်နာကိုခေါ်တယ်။ဘာကြောင့်လဲ၎င်းဒီဇိုင်နာထရထားခဲ့လို့နောက်တစ်ယောက်ဝင်လာလဲ boost form နဲ့ရေးခဲ့တဲ့အတွက်ကြောင့် boost rule ထဲမှာပဲနောက်တဲ့ဒီဇိုင်နာလည်းအလွယ်တကူပြန်ရေးလို့ရတယ်နော်အော် flexible form model ကျွန်တော်အရင်ကြွားပါတယ်လို့ media quality ကိုကျွန်တော်ရှင်းအသုံးပြုပြတတ်တယ်ခုမှပို့ကျွန်တော် flexible ဖြစ်တဲ့ website ကြီးကောင်းကောင်းဆွဲနိုင်တယ်လူစိတ်ဝင်စားတော့အလုံးမှကြတော့အလုံးမှကြတော့ boost of four okay boost of four ပဲသုံးလိုက်ဘာဖြစ်လို့လဲဒီတစ်ယောက်ထောက်သွားရင်နောက်တစ်ယောက်တော့ဒါတော့အလွယ်တကူလုပ်လို့ရတယ်ဒီအပြင်ကျွန်တော် boost of four သုံးပြီးရင် UI ဆွဲတာ user interface ရေးတာမြန်တဲ့အတွက်ကြောင့်ဈေးနှုန်းတက်တာမျိုးရှိွားဈေးနှုန်းအရင်တက်တာစီရေးပြီးချီအသုံးရလို့ပေါ့တယောက်ထဲနဲ့တစ်လဖွင့် website တစ်ခုပြီးနိုင်တယ်ပုံမှန်အဖြစ်ကျွန်တော်အစအဆုံးဆွဲမယ် boost form မတုံးမဲ့ဆွဲမယ်ဆိုရင်တယောက်ထဲနဲ့ဆိုရင်3လလောက်ဆွဲရမယ်ဈေးနှုန်းကုန်ကျသေးပုံများလာမယ် job vacancy အတွက်နော် okay ဒီအချက်ရဲ့အဆုံးရလို့ပြုပြင်ထိန်းသိမ်းရလွယ်တဲ့အချက်ရဲ့ပြီးတော့ကျွန်တော် testing နဲ့ပတ်သက်ပြီးတော့ boost form ကောင်းကောင်း testing လုပ်ပြီးသားလေးနော်ကျွန်တော်စိတ်ပူစရာမလိုဘူးဟောဒီဟိုကboost deploy လုပ်တဲ့ developer တွေကအစကတည်းကလာပြီးတော့ testing လုပ်ပြီးသားဘယ်နေရာမှာ program ဖြစ်လဲဘယ်နေရာမှာကျွန်တော်တို့ဟို hidden ဖြစ်လဲစဖြစ်သူတို့အားလုံး season ပြီးသားတယ်နော်အဲ့တော့အခုခေတ်မှာကျွန်တော်တို့အလောက်ကိုင်အခွင့်အလမ်းရဖြစ်စီကိုယ်ပိုင် website ကိုယ်ပိုင် website တွေကိုပဲကျွန်တော် deploy လုပ်တဲ့အခါလင်းလင်းမင်း deploy လုပ်ပြီးတော့ MIDI device မှာပစုကြည့်နိုင်စေခြင်းဖြစ်စီ boost for ကိုကျွန်တော်တို့တောင်းကြရနော်အဲ့တော့ဒီတင်ငန်းသားမှာကျွန်တော်က boost of four နဲ့ပတ်သက်ပြီးလိုအပ်တဲ့များ boost of four component တွေအားလုံးကိုကျွန်တော်တို့လေ့လာသွားမယ်။အဓိကကတော့ကျွန်တော်ကဒီ component တွေတင်ပြီးသွားရင် boost of four ရဲ့တော်တော်များများတော့အားလုံးသော component တွေကယူသုံးရတာလွယ်လွယ်လေးပဲ။နောက်ဒီ component တွေအားလုံးလေ့လာသွားမယ်။ grid system တွေလေ့လာမယ်။ breaking point တွေအကြောင်းလေ့လာမယ်။ responsive utility တွေအကြောင်းလေ့လာမယ်။ layout design တွေအကြောင်းလေ့လာမယ်။
ဒါကတော့လိလာချင်းတက်တက်သင်္ကန်းလာတက်တက်ပေါ့ပြီးွားရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့အားလုံးတော့ condition တွေဒီမှာဘာတဲ့ component တွေ layout တွေ grid system တွေ responsive utility color တွေကျွန်တော်တို့ဒီစားဖြစ်လိလာပြီးွားရင်ကျွန်တော်တို့ဘာလုပ်တော့မလဲဆိုတော့ let to e site တွေဆိုရတော့ပဲ bootstrap flow တုံးတက်တဲ့လူတော်တော်များများရှိတယ်ဒါပေမဲ့အနှစ်နှစ်ကကားပေါ့ဗျာကျွန်တော်တို့ဟိုတုံးတက်တဲ့လူရှာတယ် design မှာကျတော့ကျွန်တော်က me too ဘယ်သူကဘယ်လိုဆိုဆိုဆွဲပိုင်권ရှိတယ်လीเนาะပြည်တနာဘာလဲဆိုတော့အများစုဆွဲတာကအများစုဆွဲလေးဆွဲထားရှိတဲ့ဟို session တွေရှိတယ်အများစုဆွဲလေးဆွဲထားရှိတဲ့ e-commerce system တွေရှိတယ် layout တွေရှိတယ်အဲ့ဒါတွေကိုကျွန်တော်ကဘလို့ bootstrap နဲ့လှောက်အောင်ဆွဲမလဲဆိုတာမိတ်ဆွေတို့လက်တွေ့ project အနေနဲ့ကျွန်တော်ထည့်ပေးမယ်အရန်အသုံးဝင်တယ်မိတ်ဆွေတို့ကျွန်တော်တင်ပြလိုက်တဲ့ bootstrap phone နဲ့လက်တွေ့ project တွေအားလုံးကမိတ်ဆွေတို့ real life မှာကိုယ်ပိုင် website ကိုဆွဲဆွဲကုမ္ပဏီက website ကိုဆွဲဆွဲသုံးကိုသုံးရသေးရမယ်မပြောင်ပြောင်မြောင်မြောင်အောင်မျက်နှာရစီရမယ်ကြိုက်တယ်နှစ်တက်တယ်ပဲပြောစီရမယ်နော်ဒူရိုင်းနော်အဲ့တော့ကျွန်တော်တို့ကဒီမှာလာပြီးတော့ component တွေကိုလေ့လာမယ်ပြီးရင်ကျွန်တော်တို့ကလက်တွေ့ project ကိုတည်ဆောက်မယ်လက်တွေ့ project အများကြီးတည်ဆောက်သွားမှာပေါ့ဗျာနော်ထစ်တန်တော့ရှိတယ် real life မှာတွေ့ရတတ်တဲ့ project တွေတော်တော်များများပါအောင်မယ်ကျေးဇူးအများကြီးတင်ပါတယ် wifi ကိုလာပါ subscribe ကိုတော့